တော့ကျွန်တော်တောက်ကြတာသမီးတွေတပတ်တာကန့်ကြမှာအခြေအနေကိုလမ်းညွှန်ဟောကြားပေးသွားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်10ရက်ဒီဇင်ဘာလ2023တနင်္ဂနွေနေ့ရနေစပြီး16ရက်ဒီဇင်ဘာလ2023စနေနေ့ထိတပတ်တာအတွင်းတောက်ကြတာသမီးတွေကန့်ကြမှာအခြေအနေကိုကျွန်တော်တို့ကြည့်လိုက်ကြရအောင်။ကဲတောက်ကြတာသမီးတွေကတော့ဒီတပတ်တာမှာထွန်းလင်းတောက်ပခြင်းအောင်မြင်ခြင်းဟုတ်လားအစစအရာရာမှာတိုးတက်ကောင်းမွန်ပျော်ရွှင်ခြင်းနေနဲ့အဆုံးသတ်မဲ့တပတ်တာဖြစ်ပါတယ်။အဲ့တော့ငွေကြီးအရကြက်တဲနေတယ်ဆိုရင်လည်းစိုးရင်နေရတယ်ဆိုရင်တော့ဒီတပတ်တာမှာတော့ငွေကြီးနဲ့ပတ်သက်လို့ရပောက်ရလန်းနေပေါများပြီးငွေကြီးလက်ရွှင်ကန်ကောင်းမဲ့တပတ်တာဖြစ်ပါတယ်။အဲအလားတူပဲကိုလို့လုံးတော့လှုပ်တဲ့အရာတွေကအောင်မြင်မဲ့ထိရောက်မဲ့အကျိုးရလက်ကောင်းတွေရမဲ့တပတ်တာဖြစ်ပါတယ်။အဲအဲ့ဒီလိုပဲပြတ်တောက်နေတဲ့အဆက်အသွယ်တွေပြန်ပြီးတော့ချိန်ဆမိမဲ့အဆက်အသွယ်တွေပြန်လဲရရှိပြီးတော့ကောင်းမွန်မဲ့တပတ်တာဖြစ်ပါတယ်။အဲ့ဒီလိုပဲကိုယ့်ရဲ့အပူပန်တော့ကကိစ္စတွေကနေအပိဆိုအဟန္တာတွေကနေကင်းဝေးလွတ်မြောက်ပြီးအေးချမ်းပျော်ရွှင်နိုင်တဲ့တပတ်တာကိုခံစားရမှာထိတွေ့ရမှာဖြစ်ပါတယ်။ကဲအလားတူဒီတပတ်တာမှာဆိုရင်တော့လွတ်လွတ်လပ်လပ်ကိုရှိသွားပြီပေါ့နော်အချုံအောင်အတားစီတွေမရှိဘဲနဲ့ဟာလားလွတ်လွတ်လပ်လပ်ကိုအဲကိုလှုပ်ချင်တိုင်းလှုပ်တိုင်းပေါက်မြောက်မဲ့တပတ်တာဖြစ်ပါတယ်။ကံကောင်းနေပါတယ်။ဒီတပတ်တာမှာဆိုလို့ရှိရင်တော့ဟာလားကျမကြီးနဲ့ပတ်သက်ရင်တော့ဒူးနာတာခါနာတာအနှဲငယ်ဖြစ်တတ်တယ်။အခြားစိုးရင်စရာမရှိဘူးအဲ့တော့အဲ့ဒီအတက်လဲကျွန်တော်တို့အရင်ဆိုရင်လောက်တဲ့အခြေအနေမှာမရှိဘူးအဲ့တော့အောင်မြင်မှုတွေရရှိမယ်ကိုယ့်ရဲ့စီးပွားလုပ်ငန်းတွေတိုးတက်မှုတွေတည်တာမှုတွေဖြစ်လာမယ်ဟုတ်လားအယောင်းဝယ်လုပ်တဲ့မိတ်ဆွေများအနေနဲ့လဲရောင်းမဝယ်ပန်းတွေပွင့်လန်းပြီးတော့အယောင်းဝယ်တွေဒီတက်မကကောင်းမွန်တာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီဘက်တာမှာခီးကိစ္စတွေမှာလဲကောင်းတယ်ပျော်ရွှင်စရာသတင်းတူသတင်းကောင်းတွေလဲကြားရမယ်အဲ့တော့ခီးကိစ္စတွေလဲကောင်းနေတာဖြစ်တဲ့ကြောင်းရဝေးရနေစတဲ့ခီးကိစ္စတွေဒီဘက်တာမှာလှုပ်ဆောင်ခြင်းဖြစ်အောင်မြင်မှာဖြစ်ပါတယ်အစီအမီသွားမှာဖြစ်ပါတယ်ကြံစီရတာရှိရင်ဒီတစ်ပတ်တာမှာလှုပ်လိုက်ဖို့ကျွန်တော်တို့ဒီနေ့ကနေတိုက်တွန်းပါတယ်ဟုတ်ပြီဒီတစ်ပတ်တာမှာဆိုလို့ရှိရင်တော့ဆက်လက်ပြီးတော့ဟုတ်လားအခြေအိမ်တော်ကြီးမြစ်တာကြီးကိစ္စတွေမှာဆိုရင်လည်းလူငယ်များဖို့ချစ်သူကြီးစားတစ်တွေရရှိတတ်တဲ့အခြေအိမ်တော်ကြီးမြစ်တာကြီးနဲ့ပတ်သက်လို့နားလည်မှုလွဲနေတာမျိုးတွေရှိရင်လည်းဒီတစ်ပတ်တာမှာပြန်လဲအစီအမီသွားမှာပျော်ရွှင်ရမှာဖြစ်ပါတယ်အဲ့တော့အစစအရာရာမှာအားရချင်တဲ့ဆရာကောင်းတဲ့တစ်ပတ်တာကိုဖြတ်တန်းထိတွေ့ရမှာဖြစ်ပါတယ်အဲ့တော့လုပ်ငန်းတွေတိုးချဲ့မယ်အလုံးနဲ့ပတ်သက်လို့နေရာထိုင်ခင်းတွေပြောင်းရွှေ့မယ်အလုံးနဲ့ပတ်သက်ပြီးတော့ဒီတက်မကဟာလာကောင်းလို့ရရတွေကိုတိဆောက်ဖန်တီးမယ်ဆိုရင်ဖန်တီးတဲ့နဲ့ဟာလာရည်ရွယ်ကြံစည်တာတွေရှိတယ်ဆိုရင်လှုပ်တဲ့တပတ်တာအဆင်ပြေအောင်မြင်ရမယ်တပတ်တာဖြစ်ပါတယ်အဲအလားတူပဲကျွန်တော်တို့ဒီတပတ်တာမှာဆိုလို့ရှိရင်အလုံးသွားရှောက်မယ်အင်တာဗျူးပြင်မယ်ဆက်မွေးပြင်မယ်ဟာလာရာထူးတို့ဖို့ကိစ္စတွေအလုံးနေရာပြောင်းရွှေ့ဖို့ကိစ္စတွေစီမံဆောင်ရွက်မယ်ဆိုရင်ဆောင်ရွက်တဲ့လှုပ်တဲ့ကောင်းမွန်တဲ့တပတ်တာဖြစ်ပါတယ်အောင်မြင်ကောင်းမွန်မယ်အဆင်ပြေပြောရှင်ရမယ်တပတ်တာဖြစ်ပါတယ်အဲ့တော့ဒီတော့တော့ကျွန်တော်အနှစ်ချုပ်လိုက်မယ်ဆိုရင်တော့ကိုယ့်ရဲ့စီးပွားရေးလူမျိုးစတဲ့အရေးကိစ္စတော်တော်များများမှာအမတန်ကောင်းမွန်ပြီးတော့အောင်မြင်မှုတွေပျော်ရွှင်မှုတွေဟာလားစိတ်ချမ်းသာခြင်းတွေအားရကျေနပ်မှုတွေနဲ့အဆုံးသတ်ရမယ်တပတ်တာကိုထိတွေ့ခံစားပိုင်ဆိုင်ရမှာဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှာဆိုလို့ရှိရင်တော့နောက်တစ်ခုဘာတွေကျွန်တော်တို့လှုပ်ဆောင်တင်သေးလဲဆိုလို့ရှိရင်တော့ဟာလားနိုင်ငံရေးအခြားနဲ့ပတ်သက်တဲ့ဆက်ဆက်တဲ့ကိစ္စတွေရှိနေတယ်ဆိုရင်လည်းဒီတစ်ပတ်တာမှာလှုပ်တင်တယ်အလှုပ်ချင်းဖြစ်ဟာလားဒီဟာတွေကလည်းအောင်မြင်လာမှာအဆင်ပြေသွားမှာဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်အတွက်တောက်ကြသားသမီးများအနေနဲ့ကံကောင်းလက်ရွှင်အကျိုးပေးကဏ္ဍကတော့ရှစ်ကဏ္ဍဖြစ်ပြီးတော့ကောင်းကျိုးချမ်းသာတွေရရှိစေမယ့်အကြောင်းကတော့အဝါနုယောင်ဖြစ်ပါတယ်တောက်ကြသားသမီးတွေအတွက်လမ်းညွှန်ခဲ့တာပါ